အားလုံးပဲမင်္ဂလာညချမ်းလေးပါကျွန်တော်ရဲ့ channel ရနဲ့ပြန်လေးကြိုဆိုလိုက်ရပါတယ်ဒီနေ့ညပန်းမှာဆိုလို့ရှိရင်ပထမဆုံးအနေနဲ့ဒီနေ့ရဲ့နောက်ဆုံးရသတင်းကောင်းလေးတွေကိုကျွန်တော်ရုံဆုံးပြောပြမယ်ပြီးလို့ရှင်ထုံးဆန်အတက်မဲ့နောက်ဆုံးမှာကျွန်တော်နဲ့အတူတူ video fan ကိုကြည့်ကြရအောင်ပါနော်ဆိုတော့ပထမဆုံးသတင်းကောင်းကဘာလဲဆိုလို့ရှိရင်တော့ဘော်လခေမြို့အနီးမှာရှိတဲ့စစ်တပ်ရှစ်တန်းစခန်းတစ်ခုကိုတက်ခတ်တင်ပိုက်မှုမှာဆိုလို့ရှိရင်တော့စစ်သား6ဦးမတားပေါ်သွားပြီးရှစ်စစ်တီမမစင်ပြောင်းတလဲအပါဝန်လက်နက်ခေရန်များတင်စီရမင်ထားလို့ကျွန်တော်တို့သိရှိရပါတယ်ပေါ့နော်ဒါပထမအဆုံးတရင်ကောင်းပဲဖြစ်ပါတယ်ဟုတ်ပြီတော့ဆိုလို့ရှိရင်တော့နောက်တရင်အနောက်တရင်ကောင်းကပလောမျိုးနေမင်းလောင်ချောင်းရွာမှာရှိတဲ့တော်လိုင်းရဲ့တပ်ဖွဲ့များကိုမကြာခဏစင်ခေါ်နေတော့စစ်တပ်စခန်းကိုတက်ခတ်တင်ပတ်လိုက်ပြီးမင်းရှုရှင်းလင်းလိုက်ပြီးလို့ကျွန်တော်တို့သိရှိရပါတယ်ဗောနော်ဒါလည်းတရင်ကောင်းပဲဖြစ်ပါတယ်ဟုတ်ပြီတော့ဆိုလို့ရှိရင်တော့နောက်တရင်အနောက်တရင်ကောင်းကထဝေမောင်မေရှောင်းရွာတွင်ပြည်သူပန်းပစ္စည်းများကိုလူရက်ခိုးယူနေတော့စစ်ကြောင်းကိုတက်ခတ်မှုမှာဆိုလို့ရှိရင်တော့စစ်သား73ဦးမတာပေါ်သွားကြရလို့ကျွန်တော်တို့သိရှိရပါတယ်ဗောနော်ဒီတရင်ဟာဆိုလို့ရှိရင်ကျွန်တော်ပြည်သူတွေအတွက်အင်မတန်ကောင်းတဲ့တရင်ကောင်းပဲဖြစ်ပါတယ်ဗောနော်ဟုတ်ပြီတော့ဆိုလို့ရှိရင်တော့တရင်ကောင်းကမုံရွာနဲ့ရေစတိုမြို့နေတို့တွင်စစ်ကောင်စီတပ်သားများကိုတက်ခတ်မှုမှာဆိုလို့ရှိရင်တော့စစ်တပ်ဖက်မှ6ဦးမတာပေါ်သွားကြရလို့ကျွန်တော်သိရှိရပါတယ်ဗောနော်ဒါလည်းတရင်ကောင်းပဲဖြစ်ပါတယ်ဟုတ်ပြီတော့ဆိုလို့ရှိရင်တော့တရင်ကောင်းကတပိတ်ကြီးမြို့နေချောင်းကြီးရွာမှာရှိတဲ့စစ်တပ်အထံစခန်းကုန်းကိုတက်ခတ်တင်ပိုက်မှုမှာဆိုလို့ရှိရင်တော့စစ်သားအလောင်း9လောင်းနဲ့တနက်9လက်တင်စီရမင်ထားရလို့ကျွန်တော်သိရှိရပါတယ်ဒီတရင်ဟာဆိုလို့ရှိရင်လည်းကျွန်တော်တို့ပြည်သူတွေအတွက်တော့အင်မတန်ကောင်းတဲ့တရင်ကောင်းပဲဖြစ်ပါတယ်ဗောနော်ဟုတ်ပြီတော့ဆိုလို့ရှိရင်တော့နောက်တရင်ကောင်းကဆိုစစ်ဖြူလန်ပန်းတွင်စစ်တပ်ထုတ်ဖို့ရင်တန်းကိုမန်စေးတက်ခတ်မှုမှာဆိုလို့ရှိရင်တော့စစ်သား3ဦးတေဆုံးသွားကြရလို့ကျွန်တော်သိရှိရပါတယ်ဗောနော်ဒါလည်းတရင်ကောင်းပဲဖြစ်ပါတယ်ဟုတ်ပြီတော့ဆိုလို့ရှိရင်နောက်တရင်ကောင်းကစစ်တပ်၏အရှိမျောတန်းစစ်ဌာနချုပ်ကိုခြေမွန်းတင်ပိုက်နိုင်မှုမှာဆိုလို့ရှိရင်တော့တမန်တွင်သောအောင်ပွဲအဖြစ်နိုင်ငံတဝန်းမှာတော်လိုင်းတက်ဖွဲ့များကိုအရက်ဖက်အဖွဲ့159ခုကကွန်ပျူတာဝန်လွှာပေးပို့သွားကြရလို့ကျွန်တော်သိရှိရပါတယ်ဗောနော်ဒီဟာဆိုလို့ရှိရင်မြန်မာနိုင်ငံမှာပထမဦးဆုံးသောအရှိမျောတန်းစစ်ဌာနချုပ်ကိုတင်ပိုက်နိုင်တဲ့အဖွဲ့အစည်းကိုကျွန်တော်တို့ပြည်သူတရက်လုံးကလည်းကွန်ပျူတာစုနေကြတယ်ဗောနော်ဟုတ်ပြီဒါဆိုလို့ရှိရင်ဒီဟာလေးတွေကပထမဦးဆုံးအနေနဲ့ဒီနေ့ရဲ့နောက်ဆုံးရသတင်းကောင်းလေးတွေကိုကျွန်တော်ရုံဆုံးပြောပြပေးသွားတာပဲဖြစ်ပါတယ်ကျန်တဲ့သတင်းပေါင်းစုံကြတော့မနေ့ပြန်မနေ့မှာပဲပြန်ရင်းမှာပြောပြမယ်ဗောနော်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်ဗီဒီယိုဖန်ကိုတစ်ချက်ပြန်ရင်းမှာကြည့်ကြည့်အောင်ဗောနော်ဆိုတော့ပထမဦးဆုံးအနေနဲ့ကျွန်တော်တို့ကြည့်ရမယ့်ဗီဒီယိုဖန်ကဒီအရေးချုံပေါ့ကော်ဒွန်ကပြင်ဦးလွန်နဲ့ဒီမန္တလေးမှာရှိတဲ့ပြည်သူတွေကိုအတီခံခန်းနေတယ်ဗောနော်ဆိုတော့တော်တော်လေးကိုရုပ်မှထားရဲဆိုတော့တစ်ချက်နားထောင်ကြည့်အောင်ဗောနော်လမ်းမျိုးတို့မန်းမျိုးတားများနဲ့ပြည်သူပြည်ဦးလွန်မှာရှိကြတဲ့ဝန်ထမ်းဆိုင်ရာအလုံးပြည်သူများအလုံးမတော့အလုံးကိုပြောချင်ပါတယ်ဗျာအလုံးအထူးအဖြစ်ဝန်ထမ်းများအလုံးပေါ့နော်ပြည်ဦးလွန်ကနေဒီနေ့မနေ့ကြားလိုက်ရတာတိတ်တော့စိတ်မကောင်းဘူးဗျာနော်ခင်ဗျားတို့တွေပြေးမယ်ဆိုရှေ့ဆုံးပါပဲနော်ဝန်ထမ်းနေပြို့ပါတဲ့အထုပ်ပို့တွေပြေးရမှာလားဘာလားဆိုပြီးနော်အော်လာရမြကြီးကိုရင်ဆိုင်ပြီးမှတွေ့မယ်လို့ခင်ဗျားတို့မှစိတ်ကူးပြီးပြီးဘူးပါအတေခံခန်းနေတာအခုအပြင်ပြောချင်တာကရုပ်မှချက်ကနော်အဲ့ဒီကုံကားတွေမှန်တယ်များကိုကြကြာနာစစ်ဆေးပါအဲ့တော့16မိုင်ဂိတ်တွေခင်ဗျားတို့ဒီချိန်မှာငွေကောက်ထားအောင်ရက်တော့နော်လောကားမစားကိုအဖြတ်မခံနဲ့ကျုပ်ကတော့ရှင်းရှင်းပဲကြုံလာဖြတ်လာလို့မတင်ခံတော့ကျုပ်ကတော့ပြစ်ခိုင်းလိုက်ပါပဲဟာကြည့်ဖုံးကြည့်ကလက်မှန်နဲ့ဖြစ်ဖြစ်ဘယ်ကောင်လက်မှန်နဲ့ဖြစ်ဖြစ်ကျုပ်တို့ကကြည့်မဆိုင်ဘူးဒီချိန်မှာနော်ဂိတ်တွေခင်ဗျားတို့ကြကြာနာစစ်ပါအစတန်ခိတ်တရောပြပုံပုံလင်းလင်းပြောတာနော်ခင်ဗျားတို့ကဘာမှမဟုတ်ဘူးကျုပ်တို့ကဆန်လေးလှူဖို့အတွက်ကိုဖြတ်လို့ရှိရင်ခင်ဗျားတို့ကတရားခံစစ်စစ်တာအာစာရွက်ထောက်ခံစာယူကောအမင်းလာတော့ဒီဆန်လူဖို့ဘာညာကျုပ်တို့ဒီဆူတယ်ဟူရှေတန်းနေပြပုံပုံဆန်လေးတဲလာလို့ရှိရင်ခင်ဗျားတို့ကတရားခံတယ်ဆိုးတယ်တကယ်ဒီခေါ်ဝါတွေဆိုခင်ဗျားတို့ကခုမှမမိဘူးအဲ့တော့တချို့ဦးစင်းတို့ကားဖာတယ်ရောဘာတယ်ရောပြောရင်ငွေရှာတော့ခဏရက်တော့ငွေရှာတော့ခဏခဏလေးရက်ပြီးရက်ပြီးဟုတ်နော်တချို့ဘုံမှုတွေရောအကုန်လုံးမြေလုတ်တာတွေမြေရှာတာတွေခဏရက်အဲ့တော့ပြည်ဦးလွန်မှာရှိတဲ့ဘုံမူးတွေရောဘူကြီးတွေရောအကုန်လုံးရေပွဲသားတွေအကုန်လုံးနာမည်တွေအကုန်ထုတ်ပြောမှာနော်အဲ့တော့နာမည်တွေအကုန်ထုတ်ပြောမှာအဲ့ဒီပွဲသားလောက်ထားတွေခဏရက်တော့ဒီချိန်မှာခင်ဗျားတို့တိုင်းပြည်အတွက်လိုအပ်နေပြီအမှန်တကယ်လိုအပ်နေပြီအကုန်လုံးပေါင်းပြီးမှစီစီလုံးလုံးညီညွတ်ညွတ်ဖြစ်လောက်ပါပြည်ဦးကမချောင်းနဲ့ပြည်ဦးကမလုံးနဲ့ဟုတ်လားစစ်သားပြည်သားသာလောက်ပါစစ်သားပြည်သားသာနေပါဟုတ်ကဲ့ဦးစင်းပြောခဲ့တယ်လို့ပြည်ဦးလွန်မှာရှိတဲ့ပြည်သူများအောင်လည်းဘယ်မှမပြေးနဲ့ခင်ဗျားတို့ဝန်ထမ်းများအောင်လည်းဘယ်မှပြေးဖို့မကြံနဲ့ခင်ဗျားတို့နော်အာသူတို့ကဝင်လာလို့ရှိရင်ငါတို့ဝန်ထမ်းတွေအရင်တက်မှာလူကသေမျိုးတွေကြိုက်ဒီမှာကြည့်ပါအောင်ဒါဖုန်းကြီးပြောရမယ်စကားလားဗောနော်တကီကိုပြည်သူတွေကိုအတီခံခန်းနေတာဒီပြည်ဦးလွန်မန္တလေးမှာရှိပြည်သူတွေကိုဒီပေါ့ကရုံကအတီခံခန်းနေတာပြလို့ရှိရင်ဒီတော်လိုင်းပူပေါင်းတပ်ဖွဲ့တွေကတင်ပတ်လို့မရအောင်ပြည်သူတွေကိုအဲ့မှာလူသားတန်းကအဖြစ်နဲ့ဒီကောင်ကအသွုံပြုချင်နေရနော်တတော်လေးကိုယုံမှာနော်ဒီကောင်ဖုန်းကြီးပြောရမယ်စကားတည်းမဟုတ်ဘူးဒီကောင်တစ်ခါကြီးဖုန်းမဲ့အဲ့ခင်ဗျားတို့ငွေယူတဲ့လူတွေမယုံလို့ရှိရင်ပေါ့ဗျာလေးဦးတာမန်တကယ်ရှိကြတော့ရှိကြတယ်နော်
มันนี่แหละดีใจมั้ยพั้นพี่เนี่ยลุดเลยอ๋อพั้นพี่เนี่ยตัวไปเลยอ๋อมันนี่ก็ลุดเลยเอ้าลุดพี่เนี่ยตัวกูก็เปลี่ยนพั้นเนาะอิจิเปลี่ยนบ่ก็รู้ดิพี่เฉยมาอ้าวถ้าหน้าสายาวันนั้นเนี่ยอารมณ์เนี่ยดีเฉยมาวิชาราโหขนาดนี้ยับบาลูกปอกก็รอเมตตายะขันจิมาเด้อยูลุมาชื่อแต่โบมูฤโหหัวฤอมีป่วยซาฤอวิชาราโหขนาดนี้ยับไปว่าก้าวใหญ่ขาโหขนาดนี้ยับไปว่าลูกปอกก็รอเมตตายะขันจิมาเด้อ ဟုတ်ပြီဘောနော်ဆိုတော့ဒီလိုမျိုးအခြေချုံပေါက်ကုံတွေကတော်တော်လေးကိုရုပ်မာနေကြတယ်အပီသူတွေကိုလူသားတန်းခါအဖြစ်နဲ့သူတို့ကအသုံးပြုချင်နေတာဘောနော်အပီလို့ရှိရင်နောက်တစ်ခုနောက်တစ်ခုကပါလဲဆိုလို့ရှိရင်တော့ဘောမှာကြော်မျိုးမင်းဘောနော်ဆက်ချက်နားထောင်ကြည့်ရအောင်ဘောနော်ဒီနေ့တော်တော်အေဦးလင်းသတင်းတွေကတော့ပေါ်လို့ရကြပြီနော်ဘောလင်းအေဦးလင်းသတင်းတွေကဒါတော့မဟုတ်ပြအေဦးလင်းသတင်းတွေကပ
င်းတို့ရှစ်တင်းလေးတီလို့ရတယ်နော်ကားတွေကားတွေအပြီးပြီးနဲ့အောက်ကိုဆင်းလာကြပြီတဲ့ဘာလို့ဆင်းလာဆိုတော့တို့ကြောက်လို့ပေါ့ပြေဦးလုံးတိုက်တော်မယ်လို့ကြားလို့ကြောက်လို့ဆင်းလာကြတယ်တဲ့တချို့ကတမရတော်မိသားစုတွေကိုဘာလို့ညာတော့အဲ့လိုတရိတ်တွေလဲကြားတယ်တမရတော်ရဲ့တွေ့ရဲ့မိသားစုတွေကကလေးတွေမိသားစုတွေကမိမာတွေကလေးတွေဖိုးဖွာတဲ့အမေရွယ်တွေပေါ့သူတို့တချို့လုံလုံမဲ့တင်းတဲ့နေရာတွေဆင်းလာကြတယ်သူတို့မန္တလေးကိုဆင်းလာတာတို့တချို့ကရန်ကုန်ဆင်းသွားတာတို့တချို့ကနေပြည်တော်ဆင်းလာတာတို့စသဖြင့်ပေါ့နော်ရှိပါတယ်အဲ့လိုတွေရှိနေတော့ဒါကတက်ကလည်းတူတင်ပြည်စုံဘက်မှာဘယ်နေရာတွေပြင်းပြင်းမှမဖြစ်ဘူးနဲ့တက်ကလည်းရုံတောင်ပြည်ခွေးမြောက်လိုက်လို့ဖြစ်သွားတာပြောချင်တာဟိုကောင်ကြီးကရုံတောင်ပြည်ခွေးမြောက်လိုက်ခြင်းတို့တက်ကဘယ်နားလိုက်လိုက်မှမသိဘူးဘယ်ဒီလိုက်လိုက်မှမသိဘူးအခုကပုံနေရာပြည်တယ်လို့ဒီနေရာလာတယ်လို့အခုသတင်းတွေကပေါက်လို့ရိုက်နေတာတဘုံတွေကပေါ့ဒီတဘုံဖွဲ့တွေကပြင်းဦးလုံးတိုက်မှာလို့လို့ဟဲ့မလားကြောက်စဲကိုဆင်းမှာလို့လို့မြကြီးနားမှာတိုက်မှာလို့လို့သာသဖြင့်ပေါ့ဗျာနော်တခါတလေကိုအရာဝင်တိုက်မှာတိုက်မှာလို့လို့ဆိုတာနေရာပေါင်းစုံနဲ့သူကဒီ site ware တွေမျိုးစုံတုံးထားတဲ့ခါကျွန်တော်တို့ရှင်မှာရနေတဲ့ information အစုံဖြစ်နေအဲ့ဆိုလို့ကျွန်တော်တို့ကဝေထွက်ပြီးဟုံထွက်သွားတယ်အဲ့တော့တက်ကခေါင်းဆောင်တွေတက်ကထိပ်ပိုင်းခေါင်းဆောင်ရရှိနေနေကိုတိုင်းစရဏချုပ်အလိုက်ကိုတိုင်းဒေသအလိုက်အချာကြကြနနာသတင်းတွေကိုသတင်းအဆင့်တန်းတွေကိုစစ်စစ်ဖို့လိုတယ်ပြီးရင်ကြိုတင်ပြင်ဆင်မှုတွေလုပ်ဖို့လိုတယ်ပြောရရင်တော့ဒီပွဲကတတော်လေးကိုတစ်ဖက်အဖွဲ့စည်းရဲ့နောက်ခံအင်အားနဲ့တကယ်လုံနိုင်ကြတဲ့ရှိတဲ့ပုံစံကတာမန်တဘုံတပ်ဖွဲ့လုံနိုင်တဲ့အားမဟုတ်ဒီကောင်စစ်စစ်ပြန်လေတပ်ဖွဲ့လုံနိုင်တဲ့စွမ်းဖို့ဘယ်လောက်မဟုတ်သူတို့မှအဲ့လောက်စွမ်းစားမရှိဘူးရှိတာပေါ့ကျွန်တော်ပြည်သူတရက်လုံးပါနေတာကိုဘယ်လောက်လို့သူတို့ချမယ်ဒါပေမဲ့ဘရော့ချမယ်သူခုတော့ရှိရပါဘူးဗျာအခုချမယ်နောက်ချမယ်ချရချမယ်မချရလည်းမချဘူးဆိုတော့ဘာမှဆောင်းလို့လို့လို့မရဘူးချရင်တော့တကယ်ချမှရမှာချရင်တော့တကယ်ချမချဘူးဆိုလည်းမချနဲ့မချအောင်လို့မချနိုင်ဆိုရင်မချရင်တော့တည်ကြတယ်ရှင်းရှင်းလေးပဲခုနကဟိုဒီနေ့ဟာတာလေးတက်လာတာရှိတယ်ဗျာကျွန်တော်ပြောတာမဟုတ်ဘူးနော်ဟာတာလေးတစ်ခုတက်လာတာရှိတယ်မန္တလေးကြာရင်နဲ့အဖဆင်းတယ်ဟုတ်ကွာဒီဘာပြောတာမဟုတ်ဘူးသူ့ရဲ့စားလေးကြာနေနေပြီးတော့ပါကြာမှာမယုံမရှိနဲ့အဖဆင်းတော့တယ်မန္တလေးကြာရင်ဘာလဲဆိုတော့စားလေးမှရိတ်ထားရည်နေရတယ်အဖိုးကြောက်ကားလာမေးတယ်ဗောဗျာလူရင်းပြောအဖိုးကြောက်လာမေးတယ်တဲ့သူကငါတူပြောရန်ကုန်ကနေပြီးတော့မြကြီးနားကိုသွားကျင်တယ်ဘယ်လိုသွားမှာလဲဆိုတော့အဘရန်ကုန်ကနေဒီကြတော့ရန်ကုန်မန္တလေးမြကြီးနားဆိုရထားကိုစီးဆိုတော့ဒါပေမဲ့မန္တလေးကြရင်တော့ရထားပြောင်းစီးမှရမှာဆိုတော့အော်အေးဟုတ်လားအဲ့တော့ငါပြောအဘကိုဘလို့လောအောင်ပြောပါဦးဟောအဘရိုးရိုးလေးပဲဒီရန်ကုန်ကနေပြီးတော့မန္တလေးကိုရထားလည်းမဝင်လိုက်ပြီးလို့ရှိရင်မန္တလေးကြရင်အဘဆင်းပြီးတော့မြကြီးနားကိုသွားအဲ့လိုတော့ရေးထားတယ်အဲ့လိုရေးထားဆိုကျွန်တော်ဖတ်ပြီးတော့အော်လို့စာရေးတဲ့လူဒါကြောင့်စာပေရသိကြောက်ဆရာကောင်းတယ်ခင်ဗျာတော့မလုံနဲ့စာခေကြောက်ဆရာကောင်းတယ်နော်အဖိုးကြီးကိုရန်ကုန်ကနေမြကြီးနားသွားခြင်းနဲ့အဖိုးကြီးကိုပြောလိုက်တယ်လို့ပေါ့မန္တလေးကြရင်ဗဆင်းပြီးတော့မြကြီးနားကိုဆက်သွားဆိုတာမျိုးအဲ့လိုဟာတာလေးတက်လာတယ်လို့ပဲခင်ဗျာဒါကြောင့်ခင်ဗျာတချို့ကိစ္စတွေကတော့မလုံနဲ့စာရေးတဲ့ကောင်တွေကတော်တယ်နော်ကျွန်တော်ပြုံးစီစီနဲ့ကြည့်နေရတယ်သူကိုကြီးကျွန်တော်ရတာပုံဟိုမှာတွေ့လို့ဆိုတာကြောက်နေရတယ်နော်ကျွန်တော်ပြောတာဟိုနေထိုင်နေအေးမလားကျွန်တော်နေထိုင်နေနော်ကိုလည်းတမကိုလည်းရှင်းရှင်းလေးပဲပြောတာပြောနေတာသိတယ်မလားနော်ပြောတာပြောနေတာဘာသာရှူဘူးလေးရှူရှူပြောနေရတယ်နော်ဒီကိုရဲခုနောက်နဘူရီကဝါကောင်းတာမဟုတ်ဘူးနဘူရီကဟိုအခေါ်လဲဆိုတော့ခဏမှတိတ်ကောင်းတာကောင်းတာနော်အခုဆိုရင်ဟောပြတာမဟုတ်ဘူးဟိုတန်နဲ့လည်းသိကြိုက်ဘူးကျွန်တော်တို့ဆက်ထားပါတော့ဟုတ်နော်အဲ့တော့တက်ကတော့ထိုးစေးကိုပြန်ဆင်ရလိမ့်မယ်ဆင်ပါတခုခုနည်းနဲ့တနည်းဆင်မယ်ဒါပေမဲ့ထိုးစေးမဆင်ခင်မှာလောလောဆယ်မန္တလေးပြုံးလွင်ခန်းစစ်ကိုသူပြင်ရမယ်အခုချင်းကြီးကထိုးစစ်စင်ဖို့အဲသူတို့ကလုံးဝမစင်စားတော့ဘဲနဲ့ခန်းစစ်ပဲတကွန်ပြင်နေကြတာပေါ့နော်အဲဒီမန္တလေးပြင်ဦးလဲမှာဆိုလို့ရှိရင်ခန်းစစ်ကတကွန်ပြင်နေကြတော့ကျွန်တော်တီးရတယ်အဲဒီနေ့မှာဆိုလို့ရှိရင်ပြည်သူအများစုနဲ့ဒီစစ်ဘိုလ်ချုပ်တွေပြုလို့ရှိရင်သူတို့မင်းသားစုဝင်တွေအကုန်လုံးကဒီမန္တလေးဘက်ကိုဆင်းလာကြရပါပေါ့နော်အဲမှာဆိုရင်ဗီဒီယိုဖန်နဲ့ထွက်ပေါ်လာတယ်အဲဒီဗီဒီယိုဖန်ထဲမှာဆိုလို့ရှိရင်ကားတွေကတော်တော်လေးကိုပြစ်ကြက်ရင်မှတွားလို့တောင်မရောက်တဲ့အနေအထားရောက်နေတယ်ပေါ့နော်အဲပြုလို့ရှိရင်နောက်တစ်ခုကပါလဲဆိုလို့ရှိရင်တော့ဒီအာနာယူတွေအကြောင်းကိုတစ်ချက်နားထောင်ကြည့်အောင်ပေါ့နော်အာနာယူရဲ့ယာရူရဲ့အကြောင်းပြဆက်ပေးထားပါတယ်။ယာယီတမရတာဝန်ဝတရားများကိုနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌထံသို့
lue e sang yue se mi phit chao ni pi ro ne ni tu bai ko au so ni de me yang lai ha ngai ngan daga ga yo pi du ga ba ti mat pyu ma tha de ya du ri ko ku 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 an nin tha ra phit par de ya du pi tong ga ro ngai ngan no si man au chho yi kaung si ukkatha ngai ngan no ya yi tamara ngai ngan no win ji chou တမရ ကာကွေ ဦးစီချုပ်ဘိုးချုပ်မူကြီးသရိုးမဟာတယေစီသူသရိုးတိရိတုဒ္ဓမမေအောင်လိုင်းဆိုပြီးတော့ဖြစ်ပါတယ်။အာနာရှင်တွေဟာထူးထူးဆန်းဆန်းဘွယ်တူးတွေရယူလေရှိကြပေမဲ့အာနာတကယ်မရသေးပဲယူတဲ့အစင်မှာတင်ဒီလောက်ဘွယ်တူးကုန်သူများပြတာကတော့မကြုံစဘူးအခြေအနေလို့ဆိုရမှာပါ။ရာဒူးတွေများတာအပြင်ရာဒူးအင်္ဂါစင်မှာလွဲမနေတာကတော့အများထောင်ရည်စရာဖြစ်လို့နေပါတယ်။ လူတယောက်ဟာနိုင်ငံတော်အကြီးကရောအစိုးရအဖွဲ့အကြီးကရောတပြိုင်နက်တည်းလုံးလို့ရနိုင်ပေမဲ့သမ္မတရောဝန်ကြီးချုပ်ရာဒူးဟာယူထားလို့တော့မရပါဘူး။အလွယ်ဥပမာပေးရရင်ဥက္ကဋ္ဌရောတွေးရမှုရောတယောက်တည်းလုံးတဲ့လူလိုဖြစ်နေပါတယ်။ပိုပြီးရှင်းတော့အောင်လို့ကမ္ဘာတစ်လွှားကဒီမိုကရေစီနိုင်ငံတွေကွန်မြူနစ်နိုင်ငံတွေနဲ့အာဏာရှင်နိုင်ငံတွေအားလုံးမှာကျင့်သုံးနေတဲ့ပုံစံကိုနမူနာကြည့်ကြရအောင်
င်နိုင်ငံတော်အကြီးအကဲနဲ့အစိုးရအဖွဲ့အကြီးအကဲဆိုပြီးနှစ်မျိုးရှိပါတယ်။အဲ့ဒီနှစ်မျိုးဟာတယောက်တည်းဖြစ်နိုင်တယ်လို့နှစ်ယောက်ခွဲယူထားတာလည်းဖြစ်နိုင်ပါတယ်။ရေဘူးကအဖြစ်တော့ Republic လို့ခေါ်တဲ့သမ္မတနိုင်ငံစနစ်မှာတယောက်တည်းဖြစ်တာများပြီးပါလီမန်စနစ်မှာတော့နှစ်ယောက်ခွဲထားလို့ရှိပါတယ်။အထင်ရှားဆုံးကတော့အမေရိကန်မှာသမ္မတဟာနိုင်ငံခေါင်းဆောင်ဖြစ်တယ်လို့အစိုးရအဖွဲ့ခေါင်းဆောင်လည်းဖြစ်ပါတယ်။ဝန်ကြီးချုပ်ဆိုတာမရှိပါဘူး။ဒီတိမ်မှာတော့ဘရင်ကနိုင်ငံခေါင်းဆောင်ဖြစ်ပြီးဝန်ကြီးချုပ်ကအစိုးရခေါင်းဆောင်ဖြစ်ပါတယ်။ခဏကြာလို့ဒဏ္ဍာရနိုင်ငံမျိုးမှာဆိုရင်လေဗြိတိန်ဘရင်ကိုနိုင်ငံခေါင်းဆောင်ဖြစ်သတ်မှတ်ထားစေဖြစ်ပြီးဘရင်ကဘရင်ကိုစားတာဝန်ယူပေးပါတယ်။ဝန်ကြီးချုပ်ကမှအစိုးရခေါင်းဆောင်ဖြစ်ပါတယ်။ဂျာမနီမှာဆိုရင်တော့သမ္မတကနိုင်ငံခေါင်းဆောင်ဖြစ်ပြီးအဓိပတိလို့ပြန်ဆိုကြတယ်လို့ဝန်ကြီးချုပ်လို့လည်းဘာသာပြန်တဲ့ချန်ဆလာကအစိုးရခေါင်းဆောင်ဖြစ်ပါတယ်။အဲ့ဒီလိုခွဲထားတဲ့အခါအဓိကအာဏာရှိတာကအစိုးရခေါင်းဆောင်ပဲဖြစ်ပါတယ်။ဒါပေမဲ့ချွင်းချက်တွေလည်းရှိပါတယ်။ဥပမာအနေနဲ့ပြောရမယ်ဆိုရင်ပြင်သစ်သမ္မတနိုင်ငံဖြစ်ပြီးသမ္မတကပဲအာဏာအရှိဆုံးဖြစ်ပေမဲ့ဝန်ကြီးချုပ်လည်းထားရှိပါတယ်။ဝန်ကြီးချုပ်ကအစိုးရအဖွဲ့ခေါင်းဆောင်ဆိုပေမဲ့သမ္မတရဲ့ညွှန်ကြားချက်ကိုအဓိကလိုက်နာရတာပါ။ဒီလိုချွင်းချက်ရှိတဲ့နိုင်ငံတွေလည်းရှိပါတယ်။တရုတ် VNM စတဲ့ကွန်မြူနစ်နိုင်ငံတွေမှာတော့ပါတီထွေထွေတွင်းမှုကအဓိကအာဏာရှိပြီးသမ္မတရာထူးနဲ့ပူးတွဲယူလေးရှိပါတယ်။ဝန်ကြီးချုပ်ကလည်းတက်တက်ရှိပါသေးတယ်မြန်မာနိုင်ငံဟာလည်း2008အခြေခံဥပဒေအရဆိုရင်သမ္မတနိုင်ငံဖြစ်ပါတယ်သမ္မတဟာနိုင်ငံအကြီးအကဲဖြစ်တယ်လို့အစိုးရအဖွဲ့အကြီးအကဲလည်းဖြစ်ပါတယ်သူကတင့်လျော်တယ်လို့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဝန်ကြီးချုပ်စသဖြင့်ယာဒူးခန့်အပ်ပြီးအာဏာခွဲဝေအုပ်ချုပ်စီတာအထိလက်ခံလို့ရတဲ့အနေအထားမှာရှိပါတယ်ဒါပေမဲ့သမ္မတယာဒူးကိုယူလိုက်ပြီးဆိုရင်တော့အစိုးရအဖွဲ့ခေါင်းဆောင်လည်းအလိုလျောက်ဖြစ်သွားပြီဖြစ်တဲ့အတွက်ဝန်ကြီးချုပ်ယာဒူးကဆက်ယူထားစရာမလိုတော့ပါဘူး။၆လတာကာလတွင်နိုင်ငံတော်ကာကွယ်ရေးနှင့်လုံခြုံရေးတာဝန်များထမ်းဆောင်ခဲ့မှုအခြေအနေများအထူးတိုင်းရင်းသားလက်နက်ကောင်ဖွဲ့စည်းများရှိ။တမိုင်းစင်စမှာအာနာရှင်တွေအာနာယူတွေဟာကိုပိုင်တီထွင်ထားတဲ့ယာဒူးအမျိုးမျိုးကိုရယူလေရှိကြပါတယ်။အဓိကအဖြစ်တော့လူထုကတင်မြောက်တာမဟုတ်တဲ့အတွက်သမရဆိုတဲ့ယာဒူးကိုယူရမှာရှက်တာကြောင့်လည်းဖြစ်နိုင်ပါတယ်။ဘူဂျုံမူကြီးတန်းရွှေဟာပုံမှန်ဆိုရင်သူကိုယ်သူနိုင်ငံတော်အကြီးအကဲလိုပဲသုံးလေးရှိတာကိုပြန်အမှတ်ရနိုင်ပါတယ်။အာနာရှင်မှာတော့မှအရှက်မရှိတဲ့အာနာရှင်နဲ့ရှက်တက်တဲ့အာနာရှင်ရဲ့လို့နှစ်မျိုးခွဲရမလို့ပါပဲ။ရှိသေးရေနော်။ပုံမှန်အားဖြင့်ကတော့အာနာရှင်တွေအာနာယူတွေဟာခေါင်းဆောင်ကြီးရှေ့ဆောင်လမ်းပြကြီးအဓိပတိကြီးဆိုတဲ့ယာဒူးမျိုးကိုယူတတ်ကြပါတယ်။အထင်ရှားဆုံးကတော့အဒော့ဖ်ဟစ်တလာဖြစ်ပြီးခေါင်းဆောင်ကြီးရှေ့ဆောင်လမ်းပြကြီးလို့အဓိပ္ပာယ်ရတဲ့ဖျူရာဆိုတဲ့ယာဒူးကိုရယူခဲ့တာဖြစ်ပါတယ်။ဆိုဗီယက်ခေါင်းဆောင်ကြီးဂျိုးဇက်စတာလင်ကတော့ဗော့ဒ်ခေါင်းဆောင်ကြီးဆိုတဲ့ယာဒူးကိုသုံးပါတယ်။နိုင်ငံများ၏ဖခင်ကြီးမဟာခေါင်းဆောင်ကြီးအထွေထွေတွင်ရင်မှုဗိုလ်ချုပ်မှုကြီးဂျန်နရယ်လီစီမတ်စ်လို့သုံးပါတယ်။စီနီယာဂျန်နရယ်ဆိုတဲ့ဗိုလ်ချုပ်မှုကြီးကတော့မြန်မာနိုင်ငံမှာပဲရှိပါလေ။အီတလီအာနာရှင်ဘီနီတိုမူဆိုလီနီကတော့ဒူချေးဆိုတဲ့ရွှေဆောင်လမ်းပြကြီးလို့အဓိပ္ပာယ်ရတဲ့အသုံးနှုန်းနဲ့အစိုးရအဖွဲ့အကြီးအကဲလို့သာသုံးလို့ရှိပါတယ်။ဗိုလ်ချုပ်မှုကြီးဂျန်နရယ်လီစီမိုဖရန်စစ်ကိုဖရန်ကိုကတော့အယ်ကော်ဒီလိုလို့ခေါ်တဲ့စပိန်မျိုးနွယ်စုခေါင်းဆောင်ကြီးလို့အဓိပ္ပာယ်ရတဲ့ယာဒူးကိုအဓိကသုံးပါတယ်။ကွန်မြူနစ်အမည်ခံခဲ့ပေမဲ့ဘရင်စနစ်ဆက်ခံတယ်လို့သွားတဲ့မြောက်ကိုရီးယားမှာတော့အဖိုးဖြစ်သူကင်အီဆွန်က
Maha Gongsongji, great leader, a pepitu, Kinjong Iga, Chilazwado Gongsongji, dear leader, Lu Tonon de Lu, Lashi Gongsong, Kinjong Ungaro, a deeply Gongsongji Lu Tomare. Quiti Wadi, Tigari, Libya Gongsong, Mumma Gaddafi Garo, Socially Pidu Libya, Arechama Hiria, Septima Maha Tolan Yi, Patamazo Shizon Lampiaji Sure Yadugu Tondalu, Akuro Gongsongji, Tolan Yi Lampiaji Sure Tonongule Tomare. Pokia Yadu repeated Tema, Mayon Langu Shinai Nagaro, Yugana Anashin, Idi and Mepibare. The last king of Scotland, Sure Zagane, Tu Jango Luri Pubi Tijavare. Tugu Pijin Kame, Sui, Scotland in Ele, British Laokani, Lumia on Kutai Pimelu, Kanlangevare. Admeha, Nasoma, Sorigo Trapigayabi, Natan Tongune, Tutte Sone Chainti, Arimabe, Kulongayavare. Adme Yadugaro, Piazon Sui, Tatada Tamraji, Fimashe, Alhaji Dota, EDM Dada, VC, DSO, MC, Kwam Yiboma Taye Alo, Pinle Rima Nga Alo Shinakin, A Twitter Appian Africa, A Two Appian Yugana Nanganai British Embayagu Onandu, Scotland E. Terapu Masando Payinso Bi Pibarek Nya. ဟုတ်ပြီဗောနော်ဒါကတော့အာနာယူရီယာကြောင့်ဗောနော်ဟုတ်ပြီဒါဆိုရှင်ဒီနေ့ဗီဒီယိုဒီလောက်ပါပဲကျွန်တော်ရဲ့ channel ကိုအမြဲတမ်းအပြည့်ရှုအားပေးကြတဲ့တော်လန်ပြည်သူအားလုံးစိတ်ချမ်းသာခြင်းကိုရေးချမ်းပါခြင်းနဲ့ပြည့်စုံကြပါစေလို့ကျွန်တော်ဆုမကောင်းတောင်းပေးလိုက်ရပါတယ်ဗောနော်